အာသနာတော်နှစ်2523ခုနှစ်ကောဇာတက္ကရာ1320ရက်ဆက်ဆက်3ခုနှစ်ပြသလာပြီးတော့စတေရဲ့2029ဇန်နဝါရီလ22ရက်ကျသာပရိနိဒ်နိုင်အွန်လိုင်းမှာဟောကြားအပ်တော်မန္နတာနှင့်မြတ်ဖရာအပိုင်းလေးတရားဒေသနာတော်မြတ်ဖရာနှင့်မန္နတာ အပိုင်းလေးတရားဒေသနာတော့ယသဗျာသခင်ကိုရမြသာဝတိမြို့စေရွန်အကြောင်းမှာသရဉ္ဇုန်နေထိုင်တယ်အဲ့ဒီစေရွန်အကြောင်းမှာသရဉ္ဇုန်နေထိုင်ခြင်းအချက်ချိန်မှာဥပါဒနဲ့ခန္ဓာ၅ပါးကိုအကြောင်းပြုပြီးယဟန်တို့ကိုတရားဓမ္မရှင်းပြနေတယ် အဲ့ဒီယဟန်နေရာလဲမြတ်စွာဘုရားရှင်းပြတာကိုစိတ်ဝင်စားအာဂုံဆိုင်ပြီးတော့တရားကိုနာယူနေကြတယ်ဥပါရဏေခန္ဓာ၅ပါးနဲ့ပတ်သက်ပြီးဘယ်လိုရှင်းပြတယ်ဆိုတာတော့ဒီထဲမှာအကျဉ်းချုပ်မပါဘူးကျင်းနေတောင်ဖော်ပြထားတာမရှိဘူး သောခန္ဓာ၅ပါးနဲ့ပတ်သက်ပြီးမြတ်စွာဘုရားဟောတဲ့တရားတွေယောက်များစွာရှိတယ်ခန္ဓာနဲ့ဥပါဒနဲ့ခန္ဓာဆိုတာနှစ်မျိုးမှတ်သားထားခန္ဓာဆိုတာတရားမှန်သမျှရှုပ်မှန်သမျှရူပခန္ဓာဝေဒနာမှန်သမျှဝေဒနာခန္ဓာ တင်ညာမှန်သမျှတင်ညာခန္ဓာဝေဒနာတင်ညာမှာကျွင်းတဲ့စရတိတ်50ဒီတရားတွေမှန်သမျှသင်္ခါရခန္ဓာဝိညာဉ်စောစိတ်အလုံး86ခုအလုံးကိုပဲဝိညာဉ်နဲ့ခန္ဓာလို့ခေါ်တယ်ဒီထဲမှာဝိညာဉ်နဲ့ခန္ဓာဆိုတာလောကီလောကုတ္တရာနှစ်ခုစလုံးပါနေတယ်ခန္ဓာထဲမှာဆိုလောကီလောကုတ္တရာနှစ်ခုစလုံးပါ ဝေဒနာသင်ညာသင်္ခါရတို့ကလည်းလောကီစိတ်မှာရှင်နာရောလောကုတ္တရာစိတ်မှာရှင်နာရောနှစ်ခုစလုံးပါတယ်ဥပါဒနဲ့ခန္ဓာဆိုတာကြတော့လောကုတ္တရာတွေမှာပါတော့ဘူးလောကီတသက်ပဲလောကီလောကုတ္တရာခွဲတယ်ဆိုတာဟာလောကီဆိုတာရှုပ်မှန်သမျှကတော့လောကီပဲ သူမှာလောကုတ္တရာမရှိဘူးဝေဒနာကြတော့လောကီစိတ်မှာရှင်တဲ့ဝေဒနာနဲ့လောကုတ္တရာမှာရှင်တဲ့ဝေဒနာမက်ဆိတ်ဖို့စိတ်တွေမှာလည်းဝေဒနာရှိတာပဲအဲ့ဒီမက်ဆိတ်ဖို့စိတ်တွေမှာရှင်တဲ့ဝေဒနာမပါတော့ဘူးသင်္ခါရကလည်းမက်ဆိတ်ဖို့စိတ်တွေမှာရှင်တဲ့သင်ညာဥပါဒနဲ့ခန္ဓာဆိုတဲ့ထဲမှာတော့မပါတော့ဘူးသင်္ခါရကလည်းမက်ဆိတ်ဖို့စိတ်တွေမှာရှင်တဲ့စေတဲ့စိတ်တွေဆိုကျန်တဲ
ma ba ro logura sait ma shin ne sire de de ma ma wenyan ne khana ga le logi sait ga 81 shi de logura sait ga 80 shit khu shi de bo lo a lo di 81 ne 6 shit khu ne 80 ne 6 tuku yo 90 bo 89 sait ba 89 khu shi de အရှိစက်ကိုဦးတွေက81ကလောကီ6ခုကလောကုတ္တရာအဲ့ဒီ6ခုတဲ့6ခုမပါတော့ပဲနဲ့လောကီစိတ်81ပဲဥပါဒတဲ့ခန္ဓာကြတော့လို့ဆိုတယ်ဥပါဒံရဲ့အာယုံဖြစ်တယ်လို့ဆိုလို့တယ်ဥပါဒံဆိုတာဘာကိုခေါ်တာတော့ဆိုတဏှာနဲ့ဒိဋ္ဌိကိုဥပါဒံလို့ခေါ်တယ်ဒိဋ္ဌိရဲ့အမြင်ကငါ
တဏှာရဲ့အမြင်ကငါဟာငါဟာဆိုတဲ့ဒီမှားရွံ့တဲ့တဏှာဒိဋ္ဌိနှစ်ခုရဲ့အာယုံမဖြစ်တဲ့ဟာတွေကိုအာယုံဖြစ်တဲ့ဟာတွေကဥပါရဏေခန္ဓာအာယုံမဖြစ်ဘူးဆိုရင်လောကုတ္တရာကြအာယုံမဖြစ်လို့အကြောင်းဥပါရဏေခန္ဓာတွေမပါဘူးဥပါရဏေခန္ဓာလို့ဆိုတာဝိပဿနာတရားအထုတ်ဖို့ဝိပဿနာတရားရဲ့အာယုံအနေနဲ့ဟောတာခန္ဓာ၅ပါးဆိုတော့ရှိသမျှအကုန်လုံးကိုဟောထားတာခန္ဓာမှန်သမျှဘာဖြစ်လို့လို့ဆိုရင်နိဗ္ဗာန်ကလွဲပြီးခန္ဓာလွတ်တာမရှိဘူးမစိတ်ဖို့စိတ်တွေလည်းခန္ဓာထဲမှာပါတယ်နိဗ္ဗာန်သီသာလင်းခန္ဓာထဲကလွတ်တာကျန်တာတွေအကုန်လုံးတရားတွေပါတယ်ပရမတ္ထတရား၄ပါးထဲမှာနိဗ္ဗာန်ကလွဲပြီးရင်ကျန်တာတွေအကုန်လုံးခန္ဓာထဲပါဥပါရณะခန္ဓာကြတော့မစိတ်ဖို့စိတ်ဒီပြန်လွတ်သွားတယ်မစိတ်ဖို့စိတ်နဲ့ရှင်ပြီးတော့ဖြစ်တဲ့ဝေဒနာသင်ညာသင်္ခါရတွေလွတ်သွားတယ်အဲ့လိုအကျမ်းမြင်အဲ့လိုမှားရဥပါရณะခန္ဓာဆိုတာတဏ္ဍာဒိဋ္ဌိတွေကအာယုံပြုတ်ပြီးတော့ဆွဲလန်းတဲ့ခန္ဓာလောကုတ္တရာကြတော့တဏ္ဍာဒိဋ္ဌိကအာယုံမပြုတ်နိုင်ဘူးမသိနိုင်ဘူးအဆင့်မြင့်တဲ့တရားဖြစ်သည့်အတွက်ကြောင့်တဏှာတို့ဒိဋ္ဌိတို့ ਆਲੇ အာယုံမပြုတ်နိုင်တဲ့တရားတွေဖြစ်တယ်။ဘာနဲ့ဥပမာတူလို့ဆိုရင်မိရဲ့ဖုတ်ထားတဲ့တန်တုံကြီးကိုရင်ကောင်းနေမနာရဲသလိုပဲ။မိရဲ့ဖုတ်ထားတဲ့တန်တုံရဲ့ရဲ့နေကြီးကိုရင်ကောင်းကမနာရဲဘူး။အဘဓမ္မပူတာ။အဲ့ဒါလိုပဲလောကုတ္တရာတရားတွေကြတော့ရင်ကောင်းနဲ့တူတဲ့တဏ္ဍာဒိဋ္ဌိတရားစိုးတွေရှိနေတဲ့ပုဂ္ဂိုလ်တွေကဒါအာယုံပြုလို့မရအောင်တဏ္ဍာဒိဋ္ဌိတွေကအာယုံပြုလို့မရဘူးလို့ဆိုလို့တယ်သူတို့ရဲ့အဆင့်ကိုကြောနေတယ်လောကရဲ့အဆင့်ကိုကြောနေလို့အာယုံအနေနဲ့မပြုနိုင်ဘူးအဲ့တော့မြတ်စွာဘုရားရှင်းပြတာဒီနေရာမှာဥပါရณะခန္ဓာအကြောင်းကိုရှင်းပြတယ်ဥပါရณะခန္ဓာအကြောင်းရှင်းပြတဲ့အခါမှာရုပ်အကြောင်းရှင်းပြမယ်ဝေဒနာအကြောင်းရှင်းပြမယ်သင်ညာအကြောင်းရှင်းပြမယ်သင်္ခါရအကြောင်းရှင်းပြမယ်ဝိညာဏအကြောင်းရှင်းပြဝိပဿနာရဲ့အာယုံအနေနဲ့ရသော်ဗျာကအဲ့ဒီရုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်လို့ဆိုရဲခန္ဓာ၅ပါးကိုရှင်းပြအဲ့တော့ဘယ်လိုအဆင့်ရှိတဲ့ပုဂ္ဂိုလ်တွေကိုရှင်းပြတာတော့လို့ဆိုတော့ရှုံးနဲ့ပတ်သက်ပြီးတော့ရှင်းလင်းပြီးနန္တရားနဲ့ပတ်သက်ပြီးတော့ရှင်းလင်းမှုမရှိသေးတဲ့ပုဂ္ဂိုလ်တွေအတွက်ဝေဒနာ၊သင်ညာ၊သင်္ခါရ၊ဝိညာဉ်တို့ဆိုပြီးနန္တရားကို၄မျိုးခွဲပြီးတော့ဟောတာ။နာမသမုံလှလို့ခေါ်တယ်။နာနဲ့ပတ်သက်ပြီးတော့ခွဲခြားစိတ်ဖြတ်နိုင်ခြင်းမရှိလို့တွေ့ဝဲနေတဲ့ပုဂ္ဂိုလ်တွေအတွက်ခန္ဓာဒေသနာကိုဟောတယ်။အာယရဏကြတော့ခန္ဓာတော့ကရူပခန္ဓာတစ်ခုတည်းဟောထားတော့လေအာရဏကြတော့10ခုကျော်ဟောလိုက်ပြန်ရုပ်တည်းကြီးရဲ့10ခုနောက်ထပ်အစိတ်ကလေးပါသေးတယ်ရုပ်တည်းကြီး10ခုဆိုတာပါတော့မျက်စိနားနှာခေါင်းလျှာကာယနောက်မျက်စိပါထင်ဟလာတဲ့အဆင်းအသံအနံ့အရသာမျက်စိတို့နားတို့မှာထင်လာတဲ့အဆင်းအသံအနံ့အရသာအထိတွေ့ယသိနန္နာလေယကာယ၅ခုထင်းလာတဲ့အာယုံကရူပတရကဏ္ဍရသဖုတ္တပါအဲ့ဒီက၅ခုနောက်ဓမ္မဆိုတဲ့ထဲမှာလည်းပဲဉာဏ်ရဲ့ယုတ်ဒီပါသေးတယ်ဓမ္မယေရဏဆိုတဲ့ထဲမှာဉာဏ်ရဲ့ယုတ်ဒီပါလို့ဒါကြောင့်မို့10ခု꽌လို့ပြောတာအာယရဏက12ခုရှိတဲ့ထဲမှာယုတ်အကြောင်းကြီးပဲ10ခုကသီးသန့်ဟောပြီးတော့တဝက်ကနာနဲ့ရောဟောထားတယ်ဒါပေါ့ယုတ်အကြောင်းကို10ခု꽌နဲ့ဟောထားတယ်အဲ့တော့ယုတ်နဲ့ပတ်သက်ပြီးထသေးစိတ်ရှင်းပြတာအာရဏနာကြတော့မနာယရဏနဲ့ဓမ္မယရဏတဝက်ဆိုတခု꽌နာအကြောင်းဟောတာတခု꽌ယုတ်ခန္ဓာတော့ကတော့နာအကြောင်းက4ခုတော့ဟောထားတယ်ယုတ်အကြောင်းကတခုတည်းပဲဟောတယ်အဲ့တော့အာရဏကို
Akulu, Yoko, Uza baby, all I dare come. Shone Bande Vido Machine Boguri, she will be iron naddy than I will hold up it. The car does a ship hard at all. What? Show your nayo, ya be the hold it. Show your nayo, ya be the hold it. That's a ship on my own. Show the abaroso, Sakuda do, Toda da do, Canada do, Ziva da do, Kaya da do. Any young agu. The car tigaila, taikailare, our neighbor there, Rubara da do, Tada da do, Canada do, Rada da do, whatever da do. Dale yope, Segu. Rawayone bande bido, Erlu hoda we now. The mother do so at him, Madam. Showed it to Chupa, did it. Because sit a lady bar, eh? The mother do them a yo bar, eh? Sit a lady bar. Now, say go. When you're neck and answer, say go. When you're not that conacoon in it, a holiday, Emma. Saku, when you're not that do, Dada, when you're not that do, Kana, when you're not that do, Siwa, when you're not that do, Ka, when you're not that do. Mano da do, Mano yana da do so, you know. Sego shiku quare be the hole. Erojina mesui, show ne nane miani the luhora. Dayamu. I that is a shiba hora ha. Show jongle, they medi de bogo. Nan jongle, they medi de. Show nan naku long mama. Machine de bogo re that is a shiba hore. Rodurain Lurena, Kana swing, Shoga demurated in Horta Vido, Nandiaga Legu Hora, Irona swing, Segu Gwen and the Kugwe, Mamiata who Horta, Shogu that Uta Bilet. I Dajare Kajaro, Alo Miata Vido Horta. No Ulon de. Ero does such a bag of Lila Lime swing, Irona, Seneba, Kananga Vale, Lila Vilapseto. A good old Yahani, whom yes of ya, who better neck and gaba neck. But the beetle, the Adama, horror at it. Who better neck and gaba never look but the holy, Lucy. Though then the cool yap, your messorosian. She obeyed Rubada Obaro, took at the door Obaro. Show the absolute lodging, how to capture Bolajim. Rogan and Tidis Ramarananda Baduvao. Show the absolute Bolaraha, Yoga Ya Lajim. Ujin the agents already, Chibobo Chinivendo. Told you, Jobi Kui, Wiranaya Obaro, Dokadido Obaro. Wiranekana Ya Lahale, Doka Yala. Tinye kana yala le doka yala. Winyane kana yala le. Tinghare kana yala le doka yala le. Winyane kana yala le doka. Ero kana ngaba ne padevi. Doka sura hu hori. Now viro di kana ngaba ne padevi ro. Yasa vyaga. Maswela mu hori. Rupan bhikkhu na tuma kan tambase tha. Janu, shoot the asura, domo rubekanasura. They knew how mahopu, go by now mahopu, dambezeta, erao, son who lay jal. So, show the abo my dread dominion as son who lay lubiora. Shogu pesakainamo, yoboma swell and not even tarnet. Toduwe, we are not big with not domaga. Sikansaja de alaminuham hopu. The bawadia the devish day. Madame Muria leve, the Bawadia de Dapsede, Siso Muria le, the Bawadia de Dapsede, Sidi Ale, the Bawadia de Dapsede, they knew him hope. Tari was son Lulaja, Erelu son Luma, down Opi na Hidaya Duca with the D. Eri Jama, Gonu Chanari Yalamapsede,
ခန္ဓာနဲ့ပတ်သက်ပြီးတော့ဟောတဲ့ဒေသနာတွေမြောင်များစွာဒီဟောတာတွေရှိတယ်ပေါ့နော်အဲ့ဒါလို့ဥပါရณะခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကယဟန်တွေကိုတရားဟောတယ်ခန္ဓာအကြောင်းကိုကြာကြာနာနာရှင်းပြတယ်တန်တသေတိထင်သာမြင်သာအောင်ရှင်းပြတယ်သမာဓိပိဋိလက်ခံလအောင်ရှင်းပြတယ်သဘုဒ္ဓိစေတိစိတ်အားတွေတက်လအောင်ဟောပြောတယ်တမ္ပန်သေတိစိတ်ဓာတ်တွေရှင်းလန်းလအောင်ဟောပြောတယ်အဲ့ဒီမှာမြတ်စွာဘုရားအခုလို့ခန္ဓာအကြောင်းရှင်းပြတဲ့အခါတိစ္ဆဘိက္ခုအထိန်ကတ္တဝါအဲ့ယန်းတွေကလည်းတကယ်ကိုလုံးလုံးလားလားနိုင်ယူကြတယ်မနတိကတ္တဝါစိတ်ဆိုင်ပြီးနာကြတယ်သဗ္ဗစေတ္တသာတမနာဟရိတ္တဝါမြတ်စွာဘုရားဟောတဲ့တရားဒေသနာတော်ကိုအယုံဆိုင်ပြီးတော့နားထောင်ကြ။ဩဟိတသောတာနားဆွင့်နေတယ်အမြဲတမ်းတလုံးတလေးမှလွတ်မသွားရအောင်နားဆွင့်ထားပြီးတော့ဓမ္မန္တုဏတိတရားနာနေကြတယ်တဲ့။အဲ့တော့မန္တကြီးကဒီယဟန်တွေဟာအယုံဆိုင်ပြီးတော့တရားနာနေကြတယ်။ယဟန်ဂေါရမလည်းတရားဟောနေတယ်အဲ့တော့ငါသူတို့သွားနှောက်ရှက်အောင်မယ်ဆိုပြီးတော့တရားပွဲကိုရောက်လာတာရောက်လာတာတော့ဒီယန်းနေရဲ့အတိညာမျက်စိမှောက်မှားအောင်လှုပ်တဲ့သဘောမျက်နဲ့နှောက်ရှက်တာပေါ့နော်အဲ့ဒီအချိန်မှာမြတ်စွာဘုရားကလည်းပဲကြောင်းအပြင်မှာထွက်ပြီးလွင်ပြင်မှာဟောတဲ့တရားကိုယဟန်တော်တွေကလည်းသူတို့အသုံးပြုတဲ့သဘေးတွေကိုလွေမြေမှာထားကြတယ်အဲသပိတ်ဒီရှင်းတော့သပိတ်ဒီကတော့များသောအားဖြင့်မြေသပိတ်သပိတ်ဆိုတာနှမျိုးပဲလုံလို့ရတယ်မြေနဲ့တန်ဒီနှစ်ခုပဲလုံလို့ရတယ်အဲ့တော့တချို့ကမသိတဲ့လူတွေကယွန်းသပိတ်ဒီလုံလို့လို့เนาะဒါတွေကမသုံးကောင်းဘူးယွန်းသပိတ်ဒီလုံလို့ရှင်တစ္ဆာသပိတ်ဒီမသုံးရဘူးယွန်းသပိတ်ဒီမသုံးရဘူးအဲ့တော့တန်ဃာတွေအတွက်အဆက်တဲ့သဘေးဆိုလို့ရှင်တန်နဲ့လှုပ်တာပဲဖြစ်ရမယ်သို့မဟုတ်မြေကြီးနဲ့လှုပ်တာပဲဖြစ်ရမယ်ဒီနှစ်ခုပဲသုံးခွင့်ရှိတယ်ပေါ့ခဏိခေတ်မှာတော့ယုံနေနဲ့နှီးနေနဲ့လှုပ်တာတဲ့သဘေးတွေတွေ့နေရတယ်ပေါ့ကြောင်းရောက်လာလို့ရှင်အဲ့ဒီသဘေးတွေလွန့်ပြေရတယ်ကောင်းတော့ပရိက္ခရာလူတဲ့လူတွေလည်းသတိထားဖို့တော့လိုအပ်တယ်ဝိနိစိကံမှာပြည့်ညတ်ထားတာရှိတယ်တပိတ်ဟာတန်တပိတ်နဲ့မြေတပိတ်ကလွယ်လို့ယဟန်နေသုံးခွင့်မပြုဘူးမြတ်စွာဘုရားအဲ့ဒါကြောင့်မို့နှီးတပိတ်ဆိုတာတော့ချိန်လိုက်ရင်သိပါတယ်ပေါ့ပေါ့လေးတွေနှီးတပိတ်လေးတွေအဲ့ဒါတွေကမသုံးကောင်းဘူးလှုပ်တဲ့လူကလည်းမလှုပ်သင့်ဘူးဝယ်တဲ့လူကလည်းမဝယ်သင့်ဘူးဝယ်ပြီးတော့လည်းမလှူသင့်ဘူးဘာလို့လို့ဆိုဘုရားရဲ့ဥရိနဲ့ဆန်းကျင်နေတဲ့ပစ္စည်းတစ်ခုဖြစ်တယ်ပေါ့အပရိခရာဝယ်တဲ့အခါတော့သတိထားသင့်တယ်ပေါ့နော်အဖုံးကိုပြောတာမဟုတ်ဘူးတပိတ်ဖုံးကတော့နှီးနဲ့လုံလို့ရတယ်တပိတ်အလုံးကိုပြောတာတပိတ်လုံးကတန်နဲ့ဝရိမဲ့လုံသင့်တယ်ဒါမှဝိနိစိကံရညီညွတ်တယ်ပေါ့နော်အဲ့တော့တပိတ်တွေကအပြင်းမာထားတယ်များသောအားဖြင့်မြေတပိတ်တွေပဲများတယ်သုံးကြတာလူမြင်မှထားတော့မဏ္ဍကြီးကတက်တက်လာနှောက်ရှက်ပြီးတော့ဒီတစ်ခါမှသူကနွားကြီးအောင်ဆောင်လာတယ်။ကျောင်းထဲကိုနွားကြီးဝင်လာတယ်ပေါ့။ကျောင်းတိုက်ထဲကိုနွားကြီးဝင်လာတယ်။နွားရောင်ဖန်ဆင်းပြီးတော့ဝင်လာပြီးတော့တပိတ်တွေထားတဲ့နေရာကိုအဲ့နွားရက်သွားတယ်။သွားတော့ယဟန်တပါးကမြင်လိုက်တဲ့အခါသူနာယဟန်တပါးကိုပြောတာကိုယ်တော်ကိုယ်တော်ဟိုမှာနွားကြီးကသပိတ်တွေစီသွားနေတယ်။သပိတ်တွေများတက်နေပြီတော့သပိတ်တွေများခွဲမလို့လားပေါ့။နွားတက်နေသွားရင်လည်းသပိတ်တွေကကွဲကုန်မှာလေ။ကိုယ်တော်ကိုယ်တော်ဟိုမှာနွားကြီးကသပိတ်တွေများခွဲကုန်မလားလို့လှမ်းပြောလိုက်တာ။အဲ့ဒီအတန်ကိုမြတ်စွာဘုရားကြားတော့နာသောဘိက္ခုပလိပတ်တော်တဲ့။ယဟန်အဲ့ဒါနွားမဟုတ်ဘူးကွာတဲ့။နွားမဟုတ်ဘူးတဲ့အေးတော့ပါပြီမှာစေယုတ်မှာရှိတဲ့မနတ်သားပဲတုံမကံဝိသကုကမ္မရအတော့
Mình nụ miếng xì xô thuê ông. Ở đây nhà mẹ ông lâu phụ tù là ra đấy. Tại đây là bí rồi đeo bây giờ nấu sẽ đề được. Nhớ sợ bây giờ sẽ hãy nếu ở đây lưu mê xì bí rồi. Mê xì lại đẹp không? Mê xì bí rồi. Ở khu nói ông xong là ra. Mà nó sẽ là tí rồi. Nhớ sợ bây giờ tôi nhìn nhau bí rồi bây giờ lại đẹp. Rūpāṁ vīrī tāṁ tēnyā vīnyānāṁ yinsā tēnkha tāṁ. Nedo hamadvī netāṁ mī eon tathā vīrīsati. Khanā ngāvā ne padavīrā vēti niyamā yaswabhyā. Manajītū nāuṣe le yāmiyā vūsura gu. Shinne bhyābhuyā. No? Shokvē phyephyē, vīrana vē phyephyē, tēnyā vē phyephyē, vīnyamē phyephyē. Tinkhara vai phyephyē. Yovirana dinya tinkhara vinyi. Tikhana ngāpa ha. Nidho hamadmi ngālem hopu. Nidham mama ngāhalem hopu. Ero loka luriya. Tikhana rega khanari rega dakhukuwe. Ngālu lethene ngāhalu lethene. Ngāhalu pyoni chara vedi. Ngāpa wa. Ngāmyasi, ngāna, ngāna kāo, ngā kūkhana. Eta padu mīne bhyora sānsu, tanāye mīne. Tua tīmpai thārētu bōvētu. Ngā hālu tēne. Tegayaro, kūpain lāsum bāpāyō. Kūmbāpāyō lū atāyvē yālāyē. Tīpīyā bāpāyō nā tātā kāmoa sabiendāo bāpāyō. Khanāsum bāpāyō bāpāyō sabiendī chūtē bātāna. Swene chode, swene pshure, paye re tone, tware chore, tafive omen lare, ea kuma paye mu swa tinshare. Kupse chena pshita mohbu, ku sana shirare mohbu, sana mashirare kumse de. Ero, khana ngava paeha vaybibi, kuha mohbu swa tisha. Kuha solo ku, thawra paen sa nyanu le miya ure. Ero kuhālu, ngāhālu, tīndi jīhā, tannāye atvīmya dāpṣate. Taka khana ngāvā uve ngālu tīmyāne. Ngāsūrā pālēlu, chīlēlu shī. Shūkhana uve ngālu pyojīm pyojīm pyojīm. Sīk uve ngālu pyojīm pyojīm pyojīm. Nandiyāri uve ngālu pyojīm pyojīm. Ero rīga ngālālu sū, tīkēle ngālam hōfū. Tāpāvādiyā tātē dāpṣate. Khanzara ha ngāmokhu virinātā pshate. Ngāga khanzara mokhu. Ngāga pehārung nuswe ngābhyao ne. Upamāte gubhyobhyam. Lūrī khojāra tippin swāsa. Lūrī apyojāra tippin. Me tippin pyaasa mahalo. Ke tippin shājiyao. Ra thobhyā lai lūsheno. Konundu thobhyā mahta. Tippin ji maulā ne. Pyaolu yāra. Obhi, takhuzi kai me me. Timyeku kai miro da tipin lalu me lo shi yin. Da amyeka amyepe tipin mouti. Da bhi pinzi ka tipin lalu sa. Pinzi ka pinzi me ane tipin mouti. Da akai ni khe di ayo. Akai khe ka le akai khe pe tipin mouti. Aywe ka ayo. Aywe ka le aywe pe tipin mouti. Apuen ayo. Apuen ale apuen me tipin mouti. Adhiya yo, adhiya le tipin mohbu. Era re konno pambira ma tipin lu khora. Tipin tipin go le bira. Amye dacha. No, akong khao de dacha, tikai ne dacha, yue de dacha, buen de dacha. Adhi re dacha, le bhi pongtha lo shin. Tipin sore ha, khoja shima pshira. Pongtha re khada, luka tipin lu piora le. Era lewe lulu biora yo shalu yamla. Lulu biora kaungu lulu kwarala, chitaukku lulu kwarala, leku lulu kwarala, bodygu lulu kwarala. Laiji lai lumisi udua nedu, sabengha sabengha miya konga miya konga miya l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 onga. Era gongnum bauntama lulu biora yara, lusura shamdui ro. Era lewe
တရားပွဲဘာနဲ့လာတော့ကားနဲ့လာတယ်ကားပြသားမှာဖဲဟာကိုကားခေါ်တာတော့ဆိုရင်သူလုံးပြီးတော့လက်ညှိုးထိုးပြလိုက်မှာဒါကားဆိုကဲတခုစီကိုကားကိုတစားစီဖြုတ်ချီဖိအင်းကတရားဝင်ယူကတရားဗော်ဒီကတရားအင်ဂျင်ကတရားနော်ဘက်ထရီကတရားအကုန်လုံးပုံလိုက်ပုံထားရင်ကားပဲမရုံးလို့မေးလို့ရှင်ကားဆိုပြောက်တာလေ ရှိနေတာပါရှိတော့ဆိုဘိန်းရှိရင်ရှိမယ်ဘိန်းကိုလည်းတစ်ခါဖြုတ်လို့ရှိရင်ပျောက်သွားဆူလိုတာခွဲလိုက်တာနဲ့တစားစီဖြုတ်လိုက်တာနဲ့ကားဆိုပျောက်သွားလူဆိုတာလည်းထို့အတူပဲပျောက်သွားတာအဲ့ဒီကြတဲ့အမှန်တရားမဟုတ်ဘူးဆိုတာထင်ရှားတယ်အမှန်တရားဆိုရှိနေရမယ်လေအမှန်တရားမဟုတ်ဘူးအလုံးကပျောက်သွားတယ်ဒါကြောင့်မို့မြတ်စွာဘုရားကနေသောဟမတမိ ရှုပ်ဝေဒနာသိညာသင်္ခါရဝိညာဉ်ဆိုတဲ့ဒီခန္ဓာ၅ပါးဟာငါမဟုတ်ဘူးတဲ့။ငါဆိုတာရှာလို့မရဘူး။ဒါလူတွေရဲ့အထင်အမြင်လားဖြစ်တယ်။တဏှာရဲ့အတွေးများတာဖြစ်တယ်။နေတံမမအဲဒိဋ္ဌိရဲ့အတွေးများတာဖြစ်တယ်။နေတံမမဆိုတာကြတော့တဏှာရဲ့အတွေးများတာဖြစ်တယ်။အေတံမမဒီခန္ဓာ၅ပါးဟာငါဟာလို့တွေးလို့ရှိရင်တဏှာရဲ့အတွေး အာလို့တွေးတာကြတော့ဒိဋ္ဌိရဲ့အတွေးဒီနေရာမှာငါဖြစ်လို့ဆိုတာနဲ့ကြတော့မာနရဲ့အတွေးလို့ပြောနိုင်တယ်သို့သောစာပေမှာအဟံမမလို့ဒီနှစ်ခုကိုမြေရန်သုံးနေရှိတယ်အဟံဆိုတာငါဆိုတာများသောအဖြစ်တော့မာနလို့ယူဆကြတယ်ပေါ့သို့သောအဟံကိုအဟံကာရဆိုတဲ့သကလုံးရှိလို့မာနလို့ ပြောရတဲ့နေရာပြောရတယ်ဒါပေမဲ့ငါလို့ဆိုတာဟာငါရင်တတ်တတ်ဆိုရင်ဒိဋ္ဌိလို့ပဲပြောရမှာနောက်ကဖြစ်တယ်ဆိုတဲ့အရင်ချင်းတစ်ခုပါလာမှာမာနလို့ပြောတာဒါကြောင့်မို့အတ္တမိမာနဆိုတဲ့အသုံးရှိတယ်ငါဖြစ်တယ်ဆိုတာဖြစ်ချင်းကရိယာနဲ့ပြောထားလို့ငါလုံးနိုင်တယ်ငါသွားနိုင်တယ်ငါစားနိုင်တယ်အဲ့ဒီကရိယာတွေအားလုံးအတွက်ကိုစားပြုထားတာဖြစ်ဆိုတဲ့ကရိယာနော် အင်းလေးလို့ဘတ်တူဘီတို့ခေါ်တာပေါ့ဖြစ်ဆိုတဲ့ကရိယာအားလုံးနဲ့ငုံထားတာငုံပြီးတော့အဲ့လိုပြောတာအဲ့တော့အဲ့ဒါမှမာနအနတ္တလက္ခဏသုံးပါနေတံမမနေသောဟမတမိနာမေသောအတ္တဧတံမမဧသောဟမတမိဧသောမေအတ္တဧတံမမဧသောဟမတမိဧသောမေအတ္တဧတံမမဆိုတာတဏှာရဲ့အယူဆနေတံမမဆိုတာတဏှာကိုညှင်းခွဲတာညှင်းပဲတာ နေသောဧသောဟမတမိဆိုတာကျတော့မာနအရိမာကျတယ်။ဧသောမိအတ္တဆိုတာကျမဒိဋ္ဌိဒါအနတ္တလက္ခဏသုံးပါအတ္တ။တခြားသုတ္တံမှာအဟံမမနှစ်ခုတည်းဟောလို့ရှိရင်အဟံကဒိဋ္ဌိမမကတဏ္ဏ။အဲ့တော့တဏ္ဏနဲ့ဒိဋ္ဌိကဥပါဒ။မာနကဥပါဒနဲ့မပါဘူး။နော်။ဥပါဒနဲ့မပါဘူး။ ဒါကြောင့်မို့အဲ့ဒါလေးတွေကိုလည်းကွဲပြအောင်သတိထားရတယ်ပေါ့အခုမှနေသောဟမတမိကိုအနန္တလက္ခဏသုတ်အရယူမယ်ဆိုလို့ရှိရင်အတ္တမိပါတိအတွက်ကြောင့်မာနလို့ပြောနိုင်တယ်မာနရဲ့ဧသောဟမတမိဆိုရင်မာနနေသောဟမတမိနက်ဂတစ်နဲ့ပြောရင်ဒါမာနကိုဖယ်ထားတာဒါအမှန်မြင်တာနက်ဂတစ်ပါမှအမှန်မြင်တာနော် ငါဟာလို့တွေးရင်တဏှာရဲ့အတွေးငါဖြစ်တယ်လို့တွေးရင်မာနရဲ့အတွေးငါရဲ့အတ္တလို့တွေးရင်ဒိဋ္ဌိရဲ့အတွေးနတ္တလက္ခဏသုံးပါဉာဏ်ဖြစ်လာတဲ့အခါကျတော့အဲ့ဒီတဏှာမာနဒိဋ္ဌိကိုပယ်လိုက်တဲ့အခါကျတော့နေတံမမနေသောဟမတ္တိနမေသောအတ္တအဲ့ဒါကျတော့ပညာရဲ့အမြင်ဖြစ်သွားတယ်အဲကြောင့်မြတ်စွာဘုရားခန္ဓာ၅ပါးနဲ့ပတ်သက်ပြီး နေသောဟမတ္တိနေတံမေဧဝံတထဝိရစတိပြောမယ်ဆိုလို့ရှိရင်တွေ့တာမှုသုံးမျိုးလို့လည်းအကုန်လုံးပြောလို့ရတယ်တဏှာမာနဒိဋ္ဌိဆိုတဲ့ခန္ဓာ၅ပါးနဲ့တဏှာမာနဒိဋ္ဌိရဲ့အမြင်တွေမရှိလို့ခန္ဓာ၅ပါးပေါ်မှာတွေ့တာမှုမှားရင်စွာမြင်မှုအထင်ကြီးမှုဆိုတာမရှိတော့ဘူးဆိုလိုတယ်ခန္ဓာ၅ပါးနဲ့ပတ်သက်ပြီးတဏှာလည်းမဖြစ်ဘူးဒိဋ္ဌိလည်းမဖြစ်ဘူးမာနလည်းမဖြစ်ဘူးလို့ဒ
Kanangava, Kanangava, the Apsede, Kanangava go, Nalule, Apsede, so the Manan elem do, Nai Atta, so the Ditti doin elem do, Nai E, Napaine, Yalu, Mana, Tana doin elem do, so the table. Tana Mana Ditti Kinsen Doro, Ewan Tata, Wirisati, Eriboma Tame Moody Kindare. Ewan Wiratan, Kimatan, Tabatan, Yosana, Tika. Akulu Kanangava, Boma, Tame Moo, Shinoshi Tame Moo, Machine, Yavoma, Saint Alone, Echandor Tame Moo, Dreda Moo Machine, Dogalemlada only. Dogalara, Dreda Jong, Dreda Mujong Lada. Rodreda Moo Machine, Saint Alone, Echandor. Tava the Nantika. Dredamu Salamu Alongu, Jolwa Nainwar. We better than Anya Neshula de Kama. Thayoze Alongu Jela. Thayoze in Sura. Dredamu in Thayoze Mobu, Modi Muale Thayoze me. And a Chichimonia so that Thayoze in the Alongu Jolwa Naine. And Nathan Tava Tane to Marathi Nabi Nisaka. Eddie, you were not dinya dinkara sure. Tee the bawa diariga nebido. Dreadamu machine bugu. You were not dinya dinkara. When you shoot on a nebido. Lysham a solution in it. My yes, sit down. Better my shot to my mobu. You were not dinya dinkara. When you machine, call the amshiro. The Karanga Korika Sure Jaha Puruze Boabe Shidiri. Todo Yeran Diato Nide, to a Jama Imagamu Jama Imagone Kajaro. They are atoll like Jama Age of Yellai. The Mari low like Jama Age of Yellai Sura. To say them, I did you cannot go you on my Niguila Niguila or Yahaniha Puruze Nia go go Susai Lojar. Can I go, Wama? Oh, did I move machine alone? I know, no. Susai loaded. Holo Moni and it, I'm your own. How would you? The daughter of Amsha, I know Susai loaded, I'm Shido. Puru's in the air of Mama Vido. Do let John would do. Kaye de, Tinona, and living with Lee Light. Eddie Chima, Manaji and him, yes, of Yazi, and I shout a Shimia de Bay. Go, that they will lonely there, Dava own it. Arab Yarab Yasab Yah. Do cannot go, Wama do Dredamu machine. No devil go. Do good and leve. Corrigas or a yaha, do living or do. Then only at Lee like there, Kama. Who do they yet Bawa? Chow say Lee Ball out or any shame I do, the Yashu, my lady there come. But they can leave a yan up shippy, yan a lep shippy or they let either. Ta see we da the mati di yana lo corre. The yahoo shoe nine, Eddie Jali dema do the ashu later. Can I go for my dreadamu machidi dredjong? I'll wear a gunet the yahoo red, legend harass or didot. Oh, Godiga, yaha, levingo, tarnet lee biro. Tubuago, sonda like that chima. But what so much in? Do you know a giddy sonda be dapshadar? We better than a net sonda letter. Oh, Goriga Yahanga. They daughters, father, Emma. They daughter Manaji and David, the Goriga, way out all as a daughter won't like with a shark. Do daughter Lanyonia, me go to look me in here. Do Lashara, put him in Lashara, way out all of way out our own. Goriga and Nawa, Lashara. Long as I'm little. Yes, of Yaga, and I'll be on. Yain dore. Meet out a little cool. Pound a million yang lalu, yain dore, meet out a little, pay out a little, like shadow, shallow dream of move. Kanangawa, chow yain dore, bokuye, tanama, not a piosia, jump she woode. Tajamu, manaji shallow dream of hope who look. Tikanangawa boma,
ตระหนักมุกเกณฑ์เนี่ยปกุเยบวชกูไม่เป็นมาชาลุยามาหมอบพูลุญัสสะพยาต้องเปลี่ยนไปแล้วเปลาะสุไล่ตาที่ตุฏฐะมาเนาะเออมันน่ะจริงอ่ะแหละงาลุ้มมันตีตั้วไปสุภิแล้วเสียเปลี่ยนเปลี่ยนไปแล้วถั่วขอตั้วตะคันนอกตุฏฐะตะคู่มาจ้ะเนาะญัสสะพยาเวทาลีမျိုးมาตะเรนตองเวทาลีမျိုးมหาวนะลุสุเรตออุจีมา มหาวนะဆိုတာစိုက်ပျိုးပြီးထူထောင်ထားတဲ့တောအုပ်ကြီးသဘာဝတောအုပ်မဟုတ်ဘူးမဟာသမယသုတ်ခေါ်တဲ့ကပိလောနာကမဟာဝနာကတော့ဟိဝန္တာနဲ့ဆက်ပြီးတော့သူကစိုက်ပျိုးတာမဟုတ်ဘူးသဘာဝတောအုပ်ကြီးအခုဝေဒာလီနာကတော့သူတို့တောအုပ်ကြီးတခုကိုစိုက်ပျိုးပြီးတည်ထောင်ထားတာအဲ့ဒီမဟာဝနာဆိုတဲ့တောအုပ်ထဲမှာ ဣသိမေနိစုပေါင်းပြီးဆောက်လုပ်လှူထားတဲ့ခုတာကာရတာလာအကြောင်းတိုက်ကြီးအကြောင်းကြီးရှိတယ်အဲ့ဒီအကြောင်းမှာမြတ်စွာဘုရားကသတင်းသုံးနေတဲ့ခိုက်ပါရဟန်းတွေကိုပါဟောတော့ဆိုဖတ်တာယရဏ၆ပါးနဲ့ပတ်သက်ပြီးတော့တရားဟောတယ်ဖတ်တာယရဏ၆ပါးဆိုတာစိတ်ခုတံဖတ်တာ မျက်စိနဲ့ပတ်သက်ပြီးမျက်စိမှာအာယုန်နဲ့လာဆက်သွယ်မှုတောတတံဖတ္တာတောတနဲ့ပတ်သက်ပြီးတော့အတန်နဲ့လာဆက်ဆောင်ဆက်လို့ဖြစ်လာတဲ့ဖတ္တနော်စက္ခုတံဖတ္တာဒီရူပယုန်နဲ့ဆက်သွယ်လာလို့ဖြစ်လာတဲ့ဖတ္တစက္ခုတံဖတ္တာတောတတံဖတ္တာအနတ်နဲ့ပတ်သက်ရင်ကာဏတံဖတ္တာအရသာနဲ့ပတ်သက်တာစီဝတံဖတ္တာ ကိုယ်ကာယနဲ့ပတ်သက်တာကာယတံဖတ်တာစိတ်နဲ့တင်ပတ်သက်တာမနောတံဖတ်တာအဲ့ဒီဖတ်တာ၆မျိုးဖတ်တာ၆ပါးနဲ့ပတ်သက်ပြီးတော့တရားရှုမှတ်ဖို့မြတ်စွာဘုရားဟောတယ်အဲ့တော့ဒီတရားတွေကဘယ်လိုပေါ်လာတာတော့ဆိုတော့ကိုယ့်ကိုဖတ်တာပေါ်လာဖို့ကိုကြည့်မယ်ဆိုရင်မျက်စိနဲ့အဆင်းအာယုံစုံလိုက်တာနဲ့တပြိုင်နက်မြင်သိစိတ်ပေါ်တယ် မြင်သိစိတ်ပေါ်လိုက်တာနဲ့တပြိုင်နက်ဖတ်တာဆိုဖြစ်တယ်ဖတ်တာဖြစ်တာနဲ့ဝေဒနာဆိုတဲ့စိတ်ခန္ဓာမျိုးဖြစ်တယ်အဲ့တော့မြင်လိုက်တဲ့အချိန်မှာစက္ခုပ္ပတာရဆိုတဲ့မျက်လုံးရယ်ရူပယုံဆိုတဲ့အဆင်းအာယုံရယ်အဲ့ဒီနှစ်ခုကယုတ်တရားအဲ့ဒီမျက်စိနဲ့အဆင်းအာယုံဆုံလိုက်လို့ပေါ်လာတဲ့မြင်သိစိတ်ကနန္တရား မြင်သိစိတ်ရဲ့သုံးခုပေါင်းလိုက်တဲ့အခါကျတော့ဖြစ်ပေါ်လာတာကဖတ်တာဖတ်တာဖြစ်တော့ဝေဒနာဖြစ်တယ်ဖတ်တာဖြစ်เสียဝေဒနာအဲ့တော့တရားငါးမျိုးဖတ်တာနဲ့အကြောင်းပြုပြီးတော့အခုလိုသဘာဝတရားတွေဟာစင်ငယ်စင်ငယ်ဖြစ်ပေါ်လာတာဖြစ်တယ်ပေါ့မျက်စိနဲ့ဆင်းဆုံးလို့မြင်သိစိတ်ပေါ်တယ်မြင်သိစိတ်ပေါ်လိုက်တာနဲ့ဖတ်တာပေါ်တယ် ဖတ်တာပေါ်ရင်ဖတ်တာဖြစ်เสียဝေဒနာဝေဒနာပေါ်တယ်ဝေဒနာပေါ်လာလို့ရှိရင်မထိမ့်သိမ့်နိုင်လို့ရှိရင်ဝေဒနာဖြစ်เสียတဏှာဆိုပြီးတော့တဏှာကုသွားပရိစ္ဆတ်သုံးဥပ္ပဖြစ်အဲ့တိုင်းသွားအဲ့တော့မြတ်စွာဘုရားကအာရဏ၆ပါးဖတ်တာအာရဏ၆ပါးဆိုတာအဲ့ဒီမျက်စိမှာဖြစ်လာတဲ့ဖတ်တာနားမှာဖြစ်လာတဲ့ဖတ်တာနော်နှာခေါင်းမှာဖြစ်လာတဲ့ဖတ်တာလျှာမှာဖြစ်လာတဲ့ဖတ်တာ
Eri pada cawmiu cawu, jasab jaga sini biru hore, hore kaya ni kah siapa wujud naib madani jar. Eri cima, siapa ni mesti siapu, adi ni mesti mabawu surai juga jene, siu masih de mana kah yaulah. Shaula biru, jasab jaga ni malam ganti on layau biru. Cuma faham, atau nak kubir, tikar atau nak cawat apa tu, no? Kena orang noai orang saunar, aku tikar jero atau nak cawat. Cuma faham, atau ni ya, siapa ni dia nak ni dia, siapa ni ajaro, siapa ni bawa, siapa ni bawa biola de, guru guru ni, biji biu dalam di ura hubaga atau ni jara, biu biji biu jara tenen so, ya so apa ya? Sehingga ramai jibyo ramau bu, menurut saya sih, anak saya pibu tu, mana kalau ni dah lu,
ยัสสะพะยาก็เอรุရှင်ပြပြီးအမနတ်ကိုယัสสะพะยาအတုံးပြန်ပြီးတော့ပြောလိုက်တယ်ရူပတ္တတရတ္တခန္ဓာဖတ္တဓမ္မသကေဝလာဣတံလောကမိတံခောရံဣတ္ထလောကဝိမုတ်စီတောတိမာကြတော့ဖတ္တရဏ 6 ပါးဆိုမျက်စိမှာလာတိုက်တာအဆင်းအယုအဆင်းအတန်းအနအရတာအထီးတွေ့အဲ့ဒီ အဲ့ရနာတရားတွေဟာလောကရဲ့ကြောင်းမဲ့ဖွယ်ရကောင်းတဲ့ဆိုးသွားတဲ့လူကိုဒုက္ခပေးမဲ့အာမိသတွေပဲဖြစ်တယ်လောကလူတွေဟာဒီပေါ်မှာပဲမိမောတွေ့ဝေးနေကြတယ်ဟုတ်တယ်လေလူတွေကဘာတွေကြိုက်တာတော့လို့မေးလို့ရှိရင်ပစ္စည်းနာမဲ့မတတ်ဖက်နဲ့ပြောမယ်ဆိုရင်ဘာလူတွေကဘာရှားနေကြလဲဘာကြိုက်တာလဲဆိုရင် ญาติกะเมียนเนี่ยอศีใจ๋เดนาก็จ๋าเดอตันโหใจ๋เดเนาะนักข้องก็มวยใจ๋เนี่ยนั่นโหใจ๋เดเลียก็เลียเนี่ยยะตาโหใจ๋เดขันธ์กูก็ถี่ตุ้ยเนี่ยถี่ตุ้ยโหใจ๋เดสิทธิ์แท้ก็จั่นตุ้ยเนี่ยหาดิใจ๋เดถ้าหลูฤยะใจ๋เผ่เอริบ่มาหลูฤยะเย็นมูเมลิ่อตั๋วเดทีอายุนี่บ่มาเว้มูเม่พี่รองาหางาไปเนี่ยงาตี้เดเนาะ ငါငါဟာဆိုတဲ့အတွေ့တွေနဲ့တရားယုံနေပုံမှာပဲမူမေ့ပြီးတော့နေကြတယ်တဲ့အေးမြတ်စွာဘုရားရဲ့တပည့်တော်ကကြတော့အေတင်္စသမတ်တိတ်ကံမှာတတော်ဘုရားတာတာဝကောတတိရှိပြီးတော့အမြဲတမ်းတရားတော်ကိုဆင်ခြင်စဉ်းစားနေတဲ့မြတ်စွာဘုရားရဲ့တပည့်တော်ကတွေကတော့အဲ့ဒီအာယုန်တွေကိုကျော်လွှားပြီးတော့သွားနိုင်တယ် အယုံကိုအယုံလို့ကြော်လွားနိုင်တယ်။အယုန်တွေပေါ်မှာမိမောပြီးအယုန်နောက်လိုက်မသွားဘူး။အယုန်ကိုကြော်ဖြတ်နိုင်တယ်။အဲ့ဒီကြော်ဖြတ်နိုင်တဲ့ပုဂ္ဂိုလ်တွေကမာရတရားအတိတ်ကမှာအာရိစောဝဝီရောစတိ။မနဲ့ရဲ့နေပေသံဃာဝုကိုကြော်လွားပြီးတော့ကောင်းကင်ကနေမင်းကြီးလို့သူတို့အသိပညာတွေကထွန်းတောက်သွားတယ်လို့ ယေရှုဗျာကဒီခါရနဲ့တုံ့ပြန်လိုက်တဲ့အခါမန္တကြီးဟာအဲ့ဒီမှာပဲပျောက်ကွယ်သွားပြန်တယ်။ဒါဒုတိယအချိန်ဒီမှာဒီနေ့ဒီတုတ်တန်နှစ်ခုမှသူတို့လာတာ။နောက်တတိယမြောက်ပိန္ဒါဆိုတဲ့တုတ်တန်ဒီခါတော့ယေရှုဗျာဟာမေဂရတိုင်းကပင်စသလာဆိုတဲ့ပုံနှွားရွာကြီး ပုံနာရွာမှာနေတယ်ပင်စသလာဆိုတော့ငါးအိမ်တောင်ပေါ့အိမ်ငါးအိမ်ရှိတဲ့ပုံနာရွာဒါတော့တိကစားငါးအိမ်ရှိတာဖြစ်မယ်ဟိုမနေတော့ငါးအိကသလာဆိုတော့တဲ့အိမ်တဲ့အခုကတော့ငါးအိမ်ရှိတယ်ငါးအိမ်ရှိတဲ့ပုံနာရွာမှာသတင်းသုံးနေတဲ့အချိန်လေး အဲ့ဒီချိန်မှာအဲ့ဒီရွာမှာပွဲလန်းသဘင်တစ်ခုရှိလာတေနာခေါမနသဘင်နပင်စသလာယံပြမနခာမေပင်စသလာဆိုတဲ့ပြမနရွာမှာတဲ့ကုမာရကာဏံဘာဟုနကာဏိဘဝန္တိတဲ့မိမ့်မဲ့ပြူလေးတွေလက်ဆောင်တွေရတဲ့နေပေါ့ လက်ဆောင်ရတဲ့နေ့ရှေးခေတ်ကလေးရှိတာနော်ဘယ်နေ့တိုင်းရှိတဲ့နေ့မှာမဟုတ်ဘူးဒီမှာလဲလောက်ကြလိုက်မယ်နောက်တိုင်းကနေပြီးတော့ဘယ်နေ့တိုင်းနေ့ဆိုပြီးတော့ဖေဖော်ဝါရီလ14ရက်နေ့လာမသိဘူးချစ်သူများနေ့ဆိုပြီးတော့အဲ့ဒါဒီမှာလဲအဲ့ဒီပုံနာရွာမှာလည်းပဲ အမျိုးသမီးတွေလက်ဆောင်ရကြတယ်အဲ့ညအထုပဲအဲ့ဒီမှာလူငယ်လူရွယ်တွေအချမ်းချင်းပြန်လာပြီးတော့မိမိတို့နှစ်သက်ရပြန်လို့ရလက်ဆောင်တွေပေးကြတယ်နေ့တနေ့ရှိတယ်လက်ဆောင်တွေပို့ကြတယ်ပေးကြတယ်ပြန်လာဖယ်လင်တိုင်းပေါ့အဲ့ဒီနေ့မှာ
Erlu lesang biri bersiri, siri cemo, biri jare. Eri ni mah. Ya so biaga mana so so. Mana bayi mah. Tapi you biro. Eri pesan dalam yoa duengu, sungan wene. Tapi kalau biasa biasa, jual ni ramu, eri jual tu mibiu biru, tahu tak ku madrin tahu nak siapa. Mana jero eri jual tu sungai wene, oh, sungai wene. Di nak kau mana tu wene, biasa tali ya kau jadi mana khabdika. Eri puan ni mah, jual duriya, kau nak lu. Lungen luye ni ha, cene pialan le sah ni bejar eh, buat si ni ramo. Eri buat ni yo biro, mana dia balu taro sui. Eri yadu yadu ni wenbu tar, wenbu lah. Si dia, yang luai doa wenbu tar biro. Madam no kormo pina mana tar. Siang kormo di ni sunlaw melu mesir dia aku. Buat ni yo cerita bodoh, oh. Puisi lu melawan lu lu ne, piaga sunlaw melu mesia, mana kau yang biru nasihat hari ini. Eri mah, biasa biasa cawang, si biru yula ne tapi time sunda si mah melayu, law melu le tu macam si. Terus cene, lu ngai lu yeri hal le sauni bi ni jalan mesir, tu piaga mesuruh si. Tiada luri mahaja lulus sampai si bini ram yang sebab yang sungguh lara lau melutia mampu si ulu tiru tengah. Toto di sini mahu saya oh, pandi dua ram mana perih, mana ke pandi cara ram yang sebab yang ha, di time tapi sehat hari time ni ber, semua yang ram pianjua dua ram. Barai malay, visong kanah, song desi mami aku, song lama tu siu dek. Elu biasa biasa, jawarai apa yang cut barai kama. Mana ke piana yau lare? Biasa biasa yau na biro. Abi tuan tu mana bina melatar. Dudiau yang panzen la biro, piana kala, siapa songya gay la, lautir la biro laut. Baya orang tu laut halah. Tolong tuh hanya banyak. Sebenarnya sonya kebalasa. Biasa biasa pun biola ni. Tetapi tuh babi mah kadi jatuh hampir na nak biaya. Memang asomnya orang lautara, min lautara mula alu. Biasa biasa daya pun biola tu. Daya biola tu, tuh menyenai no, menyenai no. Tapi tu show deh. Tahu biasa sebenarnya dunia aje insong awal lagi banyak. Di dekatlo. Sebenarnya soya orang lupa bapak. Soya orang lupa bapak. Sebenarnya soya orang lain bapak. So, ya sebenarnya, wemai mewai muka biola itu bapak biola itu so. Apa punya betawi maro ada zana ada sahaja. Ya sebenarnya lu buku mew, tegaku sahaja sura. Apa ya aku mewai malu mewai aku turi mewai ya tapi. Membelau deh na lalu dah, aku pemahdi itu aja, mem aku tu rimya iya tu abi. Kini menjadi papi mana mem papa ubi sedih. Mesyu masih dekau, ngadi aku tu angau cuma bebulu menteni deh lah, mendekah yau tu mem, esok ya. Ngaku semua orang lalu dah, mem dama abis cire. Emi dah macam biji de, minti aku tu aja cuma bebu lu, minti ni dah lah de. Minta kau yang lima, so bila tu tu kan wajah siwa mac, ini dah no nanti kencingan. Garu ha, sejuta mac cangja lah, tak kuat siu de. Puan lah, tak kuat siu. Ngah somi alu di ni som saya rau so bila, terus cangja ram siu de ngah. Amir orang ngah sejuta lama, ejan ni lah. Raga masih ada, doa masih ada. Ya lulu leh, mabiau, mabiau leh, sih mabiau. Cangja sama masih ada. Raga doa mahu agili dari masih ada. Tapi jauh, jadi nol nanti kencana. Ngaruh mah cangja resah itu, kuma masih ada.
ဘယ်ခါပဲဖြစ်ဖြစ်ငါတို့ရဲ့အသက်ရှင်နေမှုဟာချမ်းသာတဲ့အသက်ရှင်မှုပဲဟုတ်တာပေါ့လူဆိုတာကြောင်းကြလို့ဆင်းရဲကြတာလေမဆာရရင်မဆာရလို့ဆာရပြန်တော့လေတော့မကောင်းလို့တို့မဟုတ်မဝသေးလို့တို့မဟုတ်မကြိုက်လို့တို့ကြောင်းကြမှုတွေအများကြီးရှိလာတယ်ပြန်ဆိုပြန်ရတော့ရာသီဖြစ်စေမရာသီဖြစ်စေခန္ဓာကိုယ်အတွက်ဘာမှကြောင်းကြဆိုင်တာမရှိဘူး လူတွေကတော့အင်းဘိုက်စာလေးပဲဘိုက်စာရင်စာရင်ယောဂဖြစ်လိမ့်မယ်နဲ့ကြောင်းကြတာတွေအဲ့ဒါတွေကအကုန်လုံးကနော်တခုဖြစ်မှာဆိုပြီးတော့ကြောင်းကြတယ်မြတ်စွာဘုရားမှအဲ့လိုကြောင်းကြတာတခုမှမရှိဘူးအဲ့ဒီကြောင်းကြတဲ့စိတ်မရှိသေးတဲ့အတွက်ကြောင့်သူတုခံစီဝတ္တငါဟာအလုံးကိုချမ်းသာတယ်ငါရဲ့အသက်ရှင်မှုကအလုံးချမ်းသာတယ်ပိဋိဘက်ခဝိဒါမဒေဝါအဘဒ္ဒရာယထာ အဘဒ္ဒရာဘုံကပြမကြီးတွေဟာအစာစားတာမဟုတ်ဘူးသူတို့ဟာသူတို့ဘဝသူတို့အသိနဲ့ဘဝမှာပိဋိဆိုတဲ့နှစ်ချိုင်မှုနဲ့ပဲအသက်ရှင်နေတာအဲ့ဒါပြောကြတာလားဒါကိုအားကြလို့လားမသိဘူးနော်ပိဋိကိုစားအားရှိပါ၏ဆိုတာပိဋိဘက်ခါစားဒီသုံးပဲပိဋိကိုစားအားရှိပါ၏ တပည့်မရှာတပြားမရှိပိဋိကိုစားအားရှိပါ၏ဆိုရဟာအဲ့တော့မြတ်စွာဘုရားကပိဋိခက်ဘက်ခဝိဒါမှာငါတို့ရဲ့အစာဟာပိဋိပဲငါတရားနဲ့ပတ်သက်ပြီးငါအမြဲတမ်းပိဋိဖြစ်နေတာပိဋိဖြစ်နေတယ်မစားရလည်းကစားမရှိဘူးအော်လူတွေဟာပြောနေလို့ရှိရင်စားမမစားတာလေကလေးတွေဆိုအမလေးကစားနေလို့ရှိရင်ထမင်းတင်းခေါ်ကြွေးရ ခေစောနေနဲ့ထမင်းတင်းခေါ်ကြွေးရမှာပဲသူတို့စိတ်ဝင်စားနေလို့ရှိရင်စာမမစားတာเนาะထွေးစားတာတော့အလုံးရှုပ်တဲ့ထင်းနေဦးမှာသူကတခုစိတ်ဝင်စားပြီးတော့ပိဋိဖြစ်နေလို့ရှိရင်သူဟာစာစားတယ်လို့မှရှိမှာမရှိဘူးအဲ့တော့မြတ်စွာဘုရားတို့ကြတော့အမြဲတမ်းတရားဓမ္မနဲ့ပိဋိဖြစ်နေတဲ့ပုဂ္ဂိုလ်တွေမှာစာလုံးခြင်းမုန်သိမ့်ခြင်း သာရိတခုမှမရှိတော့အမြဲတမ်းချမ်းသာနေတယ်ဆိုပြီးမြတ်စွာဘုရားပိဋိဘက်ခဝိဒါမဒေဝအဘဒ္ဒရာယထာအဘဒ္ဒရာဘုံကနတ်တည်လို့ပဲပြမာတည်လို့ပဲအဘဒ္ဒရာပြမာကြီးတည်လို့ပဲငါတို့ဟာပိဋိဆိုတဲ့အစာနဲ့ပဲနေထိုင်ကြတာဖြစ်တယ်အဲ့တော့ဒီနေရာမှာမြတ်စွာဘုရားကဆုံးကပြောင်းဝင်မယ်လို့လည်းမပြောဘူးငါပိဋိနဲ့နေမယ်ဆိုတဲ့တုတ်ပြန်ပြောဆိုလိုက်တာဖြစ်တယ် ဒီနေရာမှာဖြစ်ဆွတ်ပြီးတော့မတန်တင်ထားတာတော့အကယ်၍မြတ်စွာဘုရားဆုံးကဝင်လို့ရှိရင်တကယ်ရောဆုံးရမလားတွေးမိကြလိမ့်မယ်။မန္တကြီးကတကယ်ပဲဆုံးလောင်းအောင်လုပ်ပြီးမှလားဆိုတာမဟုတ်ဘူးအဲ့ဒီခါကျတော့ဆုံးတော့ရမှာမဟုတ်ဘူးခဲနဲ့တုံနဲ့ပြစ်မှာ။ဘုရားနော်လူတွေကိုဝင်ပုပြီးတော့မြတ်စွာဘုရားကိုခဲနဲ့ပြစ်ဖို့အကုသို့ဖြစ်ဖို့ရသူကကြံစည်ထားတာအများကြီး မြတ်စွာဘုရားသိတယ်ဒါတွေသူဆက်လုပ်မယ်ဆိုတာသိတယ်ဒါကြောင့်မြတ်စွာဘုရားအကြောင်းအဲ့တော့ဖရာရဲ့ဘဝမှာဒီတနေ့ဟာမှတ်တမ်းနဲ့မှာဆိုရင်ဆုံးမစားရတဲ့နေ့တနေ့လို့မှတ်သားအောင်ဆုံးစားရတဲ့နေ့တနေ့ပဲနော်အဲ့ဒါလို့မန္တရဲ့နှောက်ရှက်မှုတွေကိုဒီနေရာမှာမှတ်တမ်းတင်ထားတော့မန္တကြီးကလည်းမြတ်စွာဘုရားရဲ့တုတ်ပြန်တဲ့စကားကိုကြားလိုက်တော့ ငါလို့ရတဲ့သူမြတ်စွာဘုရားသိသွားပြီဆိုပြီးတော့စိတ်နှလုံးပူပန်စွာထိုနေရာမှာပဲပြောက်ွယ်ပြီးတော့သွားပါတယ်တဲ့ဒါကပတ်ဒီပိန်ဒသုတ်တံအရမတန်တင်ထားတာပေါ့ဒီကနေ့နည်းနည်းရှည်တဲ့သုတ်တံလေးတွေကြောင့်မို့လို့ဒီနေ့တော့သုံးသုတ်ပဲမှတ်သားနိုင်ကြမှာဖြစ်တယ်နောက်ရက်တွေကျတော့မှဆက်ပြီးတော့နိုင် တရားချက်ကြရင်သူတော်စင်ပြိဿပေါ့နော်မြတ်ဖရာနဲ့မနတ်သားရဲ့နဲ့ပတ်သက်တဲ့ဆုံစည်းမှုတွေပြောဆိုမှုတွေမြတ်စွာဘုရားရဲ့တုံ့ပြန်ပြောကြားမှုတွေတရားဓမ္မအမြင်တွေကိုသိရှိနိုင်ရသဖြင့်အလုံးဓမ္မအသည့်တွေကိုရရှိပြီးတော့မိမိတို့ကိုယ်တိုင်လည်း
ဒီအသည့်တွေကိုတမောထားပြီးတော့လက်တွေ့ကြကြကုသိုလ်တရားရအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းအာမင်